မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အန်ဟာအမေရိကန်နဲ့တောင်ကိုရီးယား၏စည်းရင်းလျက်မှုများကိုရင်ဆိုင်ရမှာစစ်ပွဲအတွက်ပြင်ဆင်မှုများကိုဆွေးနွေးရန်အတွက်စစ်ဘက်ဆိုင်ရာထိပ်သီးရာရှိများနှင့်တွေ့ဆုံချိန်မှာနျူကလ িয়ার လက်နက်အင်အားကိုပုံမုံလက်တွေ့ကြပြီးထိုးစစ်ဆန်သည့်အခြေအနေအထိမြင့်တင်ရန်တန်တိတ်တန်ချခဲ့တယ်လို့မြောက်ကိုရီးယားနိုင်ငံပိုင် KCNA သတင်းအေဂျင်စီက AV 17ရက်မှာဖော်ပြခဲ့ပါတယ်။မကြာသေးမီသတင်းပတ်များအတွင်းအမေရိကန်နဲ့တောင်ကိုရီးယား၏ပူးတွဲစည်းရင်းလျက်မှုများနှင့်မြောက်ကိုရီးယား၏လက်နက်ဆန်သတ်မှုများအရှိန်ပြင်းထန်ခဲ့ပြီးတင်းမာမှုများမြင့်တက်နေချိန်မှာ AV 10ရက်ကမြောက်ကိုရီးယားအာဏာရအလုသမားပါတီ၏ဘိုးစစ်ကော်မရှင်ကအစည်းအဝေးပြုလုပ်ခဲ့ခြင်းဖြစ်ပါတယ်။အဆိုပါအစည်းအဝေးတွင်ကော်မရှင်အဖွဲ့ဝင်များဟာကာကွယ်ရေးစွမ်းဆောင်ရည်များမြင့်တင်ရေးအမေရိကန်နှင့်တောင်ကိုရီးယား၏ပူးတွဲစည်းရင်းလျက်မှုများကြောင့်ဖြစ်ပေါ်လာတဲ့အချင်းချင်းမှုကိုတံပြန်ရန်စစ်ပွဲအတွက်ပြင်ဆင်မှုများကိုအကောင်းဆုံးဖြစ်အောင်မုံမန်ရီတို့နဲ့ဆက်နွယ်ပြီးဆွေးနွေးခဲ့ကြတယ်လို့ KCNA ကဖော်ပြခဲ့ပါတယ်။ဒါ့အပြင်ကင်မဟာနိုင်ငံ၏ရှေ့တန်းတိုက်ခိုက်ရေးအစီအစဉ်များနှင့်မျိုးစုံသည့်တိုက်ခိုက်ရေးအချက်အလက်များကိုပြန်လည်သုံးသပ်ခဲ့ပြီး၎င်း၏နျူကလ িয়ার အချင်းချောက်အဟန့်ဓာတ်ကိုတုံးမြင့်ရလိုအပ်ကြောင်းအလေးထားပြောဆိုခဲ့တယ်လို့ KCNA ကဖော်ပြခဲ့ပါတယ်။